ကိုတိုင်းဒေသကြီးပြည်ကိုင်းရွှေတောင်မြို့နယ် community center ခန်းမတွင်ကမ္ဘာဆရာများနှင့်အထိမ်းမှတော်ရှုဆွေးနွေးပွဲကျင်းပပြုလုပ်ခဲ့ပါတယ်။ယခုနေ့ရဲ့ဆောင်မဖြစ်တဲ့ပညာရေးပြုဝင်ပြောင်းလဲမှုဆရာများနှင့်အစပြုဆိုတဲ့ဆောင်မလေးအတိုင်းဒီနေ့တော်ရှုစီစဉ်တွင်ကမ္ဘာဆရာများနှင့်ဖြစ်ပေါ်လာဖို့ဆရာကျင့်ဝင်ဆရာကုန်ခုနှစ်ပါးတပည့်ကျင့်ဝင်များကိုလည်းဆရာကြီးဟာယခုလိုပြည်ဆောင်စွာပြောကြားခဲ့ပါတယ်ရှင်။ကျွန်တော်နာမည်ဆရာကြီးဦးမြင့်ဦးပါ။ဟုတ်ကဲ့ခင်ဗျာကျွန်တော်အငြိမ့်စာယူတာကတော့2018ခုနှစ်ဇွန်လမှာအငြိမ့်စာယူခဲ့ပါတယ်။အငြိမ့်စာမယူခင်1995-96ပညာသင်နှစ်ကစပြီးတော့အငြိမ့်စာယူတဲ့အထိရွှေတော်မြို့အလကချီမြင်အဲ့ဒီကျောင်းမှာအနည်း20လောက်တာဝန်ယူခဲ့ပြီးတော့အငြိမ့်စာယူခဲ့တာပါခင်ဗျာ။ကပတ်ဆရာများနေရလို့ဖြစ်လာတာတော့သိပ်မကြားသေးပါဘူး။လွန်ခဲ့တဲ့1966ခုနှစ်အဲ့ဒီနှစ်မှာအပြည်ပြည်ဆိုင်ရာအလုပ်မှအဖွဲ့ချုပ်ILO ပေါ့နော် ILO ကနေပြီးတော့ကုလသမဂ္ဂပညာရေးသိပ္ပံနဲ့ယဉ်ကျေးမှုအဖွဲ့လို့ခေါ်တဲ့ UNESCO အဖွဲ့နဲ့ဆရာဆရာမားများရဲ့ဘဝအနေထားပေါ့အကြံပြုချက်များကိုလိုက်နာကျင့်သုံးတဲ့အထိတ်အမှတ်ဖြစ်နေကပ္ပဆရာများနေ့နေ့တစ်နေ့သတ်မှတ်ပြီးဖြစ်ပေါ်လာတာပါအဲ့ဒီနေ့ကတော့1994ခုအောက်တိုဘာလ5ရက်နေ့ကိုကပ္ပဆရာများနေ့အဖြစ်လက်မှတ်ပြီးတော့တကဘာလုံးအတိုင်းအတာနဲ့ကပ္ပဆရာများနေ့ကိုကျင်းပခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာတော့2002ခုနှစ်အောက်တိုဘာလ5ရက်နေ့မှာနိုင်ငံတော်အဆင့်နဲ့ပညာရေးဝန်ကြီးဌာနကဦးစီးပြီးတော့ရန်ကုန်တက္ကသိုလ်ရဲ့စေရတုခန်းမမှာစတင်ကျင်းပခဲ့တာဖြစ်ပါတယ်ခင်ဗျာဆရာကျင်းပကတော့ဟိုဗုဒ္ဓဘာသာရေးကြီးမှုအရဆိုတော့သင်္ခွာလောဝါဒသူ့လိုခေါ်တဲ့ဒေသနာတော်ကနေလာပါတယ်ဆရာကြီးကျင့်ဝင်5ပါးရှိတယ်လို့တပည့်ကျင့်ဝင်လည်း5ပါးဆိုရှိပါတယ်ခင်ဗျာဆရာကျင့်ဝင်5ပါးကိုအရင်ပြောရမယ်ဆိုတော့အတက်လဲသင်အတက်ပညာကိုလင်ပေးရမှာပါပဲ့ပြင်ဆုံးမအတက်ပညာလည်းမဟုတ်စိတ်ကိုပါပြုပြင်ဆုံးမပေးရပါတယ်သိပ္ပမချမ်းကိုတက်သည့်နားလည်ထားတဲ့အတက်ပညာမချွေးမချမ်းအကုန်အိတ်သွန်ဖာမှာလင်ပေးရပါတယ်ဘေးရန်စီးကာဘေးရန်အန္တရာယ်တွေကိုစီးကာသလိုလန့်တရားမှာလည်းပဲအပြစ်ကြီးငယ်မဖြစ်အောင်လို့ကာကွယ်တဆီဆုံးမပေးရပါတယ်ဒါဆရာတွေရဲ့ဝတ္တရားပါပြီးတော့မှလင်းရအပ်ဖို့ဆရာတို့ဆိုတော့အကျင့်ဝတ်ပါလင်းရအပ်ဖို့ဒီကလေးကဘယ်ပညာမှာဘယ်လိုထူးချွန်ထူးမြတ်ပြီးတော့နိုင်ငံတော်အတွက်တိုင်းပြည်နဲ့လူမျိုးအတွက်အမျိုးကုန်နိုင်ငံကုန်ဆောင်နိုင်တဲ့ကြောက်ကောင်းတစ်စီဖြစ်အောင်လမ်းညွှန်ပြသပေးရပါတယ်ဒါဆရာကျင့်ဝတ်၅ပါးပါနောက်တစ်ခုရှိပါသေးတယ်နည်းနည်းလေးခြေပြောရရင်တော့ဆရာကျင့်ဝတ်၅ပါးကိုတော့လူတိုင်းသိရပါတယ်ဆရာဂုံ9ပါးဆိုတာရှိပါသေးတယ်အဲ့ဒါကတော့မန္တလေးဆရာတို့ရဲ့မဂ္ဂဒေဝလက်လင်္ကာလက်သက်ကလာတာပါပါရီလဲဆိုယူသေးချစ်ထိုက်ချီးမွမ်းထိုက်နှင့်လွဲမိုက်ဆုံးမမေးသမျှခံဓမ္မံနဲ့နဲ့ဟောနိုင်မြေ၍ကျိုးနဲ့မတွန်းခုနှစ်ခန်းနှင့်ပြည်လျှံညီညာမျက်စရာမျက်စရာတို့ရဲ့ဂုံတွေကတော့ကံသုံးပါးမှာနူးညံ့လိမ်မွေ့ရင်ကြီးလို့ယူသေးထိုက်ပါတယ်ယူသေးချစ်ထိုက်တကယ်မိဘနဲ့ဆရာသမားနဲ့တကိုင်းတည်းချစ်ခင်ထိုက်ပါတယ်ချီးမွမ်းထိုက်ဒီစီယာတက်စီယာမှန်သမျှအကုန်လုံးကိုစိတ်ရှိလက်ရှိသင်ကြားပို့ချပေးလို့ချီးမွမ်းထိုက်ပါတယ်လွဲမိုက်ဆုံးမလမ်းလွဲလိုက်မဲ့တပည့်မိုက်တွေကိုလည်းပဲမလွဲရမမိုက်ရအောင်အမြဲတမ်းဆုံးမပေးပါတယ်မေးသမျှခံတပည့်သားမြေမေးသမျှတိုင်ခံဖြည့်ရှင်းနိုင်အောင်အမြဲတမ်းအစဉ်သင့်ပြအောင်ကြိုးစားထားလို့မေးသမျှခံဆိုတဲ့ဂုဏ်ရင်းနဲ့လည်းပြည့်ရပါတယ်ပြီးတော့မှဓမ္မံနဲ့နဲ့ဟောနိုင်မြေပို့ချသင်ကြားပြီးတဲ့ပါဒရီမှာတချို့ပါဒရီရအတိတ်ပဲနည်းနည်းခက်ခဲတဲ့ဟာတွေအများကြီးရှိပါတယ်အဲ့ဒါကိုလည်းပဲဆရာကဖော်ထုတ်ပေးမှတပည့်တွေမှာနားလည်အောင်နားလည်ရပါတယ်အဲ့ဒါကြောင့်ဓမ္မနည်းနည်းဟောနိုင်မြေကျိုးနဲ့မတွန်းခုနှစ်ခန်းတပည့်သားမြေရဲ့အကျိုးစီးပွားကနေပပစ္စည်းမဲ့ကာယကံဝစီကံမနောကံတွေကိုအမြဲတမ်းမတိုက်တွန်းမှုတားဆီးတားပစ်တဲ့အတွက်ကျိုးနဲ့မတွန်ခုနှစ်ခန်းပြည်လျက်ညီညာမျက်စရာဆိုတော့ဆရာရဲ့ဂုံခုနှစ်ပါးကိုလည်းပဲမန်လေးဆရာတို့ကြီးရဲ့မဂ္ဂဒေဝလင်္ကာတက်မှာတွေ့ရှိရပါတယ်ခင်ဗျာဒါကတော့ကျွန်တော်ဆရာများနဲ့ပတ်သက်တာပါဒါအပြင်ကလေးတွေကိုပြုစုပြောထောင်တဲ့အခါမှာဆရာများရဲ့အခန်းကဏ္ဍကဘလောက်ရေးပါလဲဆိုတဲ့အကြောင်းအရာများကိုဥပမာတာရကများအတွေ့အကြုံများနဲ့အတူဆွေးနွေးပြောကြားခဲ့ပါတယ်ရှင်ရှူတောင်မြို့နယ်ပြန်ချရင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေဖြင့်အများပြည်သူများအတွက်အသိပညာပေးဆွေးနွေးပွဲတော်ရှိုးစီစဉ်များကိုဌာနဆိုင်ရာများလူမှုရေးတင်ဖွဲ့များနေပူပေါင်း၍လှဆင်စစ်စစ်မပြတ်ရခုတင်ဆက်ပေးလျက်ရှိကြောင်းသိရပါတယ်ရှင်ဒီသတင်းကိုရှူတောင်မြို့နယ်ပ
ပြန်ကြောင်းရင်းတဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနကရိုက်ကူးပေးပို့ခြင်းဖြစ်ပါတယ်ရှင်။